بسم الله الرحمن الرحيم والعاديات ضبحا فالموريات قدحا فالمغيرات صبحا فأثرن به نقعا فوسطن به جمعا إن الإنسان لربه لكنود وإنه على ذلك لشهيد وإنه لحب الخير لشديد أفلا يعلم إذا بعثر ما في القبور وحصل ما في الصدور ಈಗ ನಾವಿ ಸೂರತುಲ್ ಆದಿಯಾತ್ ಆಜಾನಿ ಮೀನ್ಯ ಅಚೌ ಪಾವಿನೋ ಕನಾಮಿ ಇ ಮಕ್ಕಾಶ್ವಿಮ್ಯುರೋನೈ ಈಗ ನಾವಿ ಆಯಟೋ ಸದಭಾ ಪಾಶಿ ಮಪ್ಯ ಮಸೆ ತನ್ನಾ ಚಿನ್ನಾ ಜ್ಞಾದಾರೋ ಮೂಲೋ ಮಹಾಗಯುನಾರೋ ಶಿ ಫಿಟೋ ಮೂಲೋ ಅಲಾಶಿ ಮ್ಯೈ ನಾಮರೋ ಫಿ อสาปิวายงาอาศีญัตติโมหิตันนิดกว่าหลีเมียนสวาปี้จาโตไต่มีเมียนอาเตตเตถูรอมุอิตะพังงาอาศีญัตติมิมิโดอิขวาภิเจ้าเคเมียนอาเย็กขะอยู่มีบัวเมียทั่วเสียจาโต มีเมียโกตะเตถูรอมุอิตะพังงาศีญัตตินันเนโมตอกฉิ่งไนยันลูเมียอาเวยอกไต่ไข่จาโตมีเมียอาตะเตถูรอมุอิตะพังงาศีญัตติโทนันเนโมตอกฉิ่งไนพงเมียโกท่องนองถะสีโตมีเมียโก သက်သေးထူတော်မူ၏တဖန်ငါရှင်မြတ်သည်ရံသူအများ၏အောက်စုအလေတို့တရှိန်ဤထိုးဖောက်ဝင်ရောက်ကြသောမြင်းများကိုသက်သေးထူတော်မူ၏အေကံမလွဲလူသည်မိမိအားဖန်ဆင်းဝေးမြူတော်မူသောအရှင်မြတ်အား เจซูก้านหมู่มาဖြစ်၏ထို့ပြင်ထိုသူသည်เจซูก้านหมู่နှင့်ဆက်လျင်း၍မိမိကိုယ်တိုင်ပင်တက်တည်ဖြစ်၏ထိုမှတော်ထိုလူသည်ဥစ္စာပစ္စည်းကိုခုံမင်းစုံမဲ့ရ၌အလွန်စိတ်ထက်သန်နေသူဖြစ်၏ကိယာမတ်ကဘာပြည့်သည့်အခါတွင် တင်းငိမ်းများအတွင်း၌ရှိကြကုန်သောသူတို့သည်ထိုတင်းငိမ်းများကိုမှောက်လှန်၍ထုတ်ဖော်ခြင်းခံကြရမည်ကိုထိုသူမသိလေသလောလကောင်းအပြင်စိတ်နှလုံးများအတွင်း၌လျှို့ဝှက်ချက်များသည်လဲထင်ရှားစေခြင်းခံရမည်ကိုထိုသူမသိလေသလောဧကံမလွဲ ၎င်းတို့အားဖန်ဆင်းဝေးမြူတော်မူသောအရှင်မြတ်သည်ထိုနေ့တွင်၎င်းတို့နှင့်ပတ်သက်၍အလုံးစုံတို့ကိုကောင်းစွာသိတော်မူသောအရှင်မြတ်ပင်ဖြစ်တော်မူပေသည်